ဒီနေ့မှာစီးပွားရေးနဲ့ရင်းကျင်းရေးဦးတော့လွဲပြီးတော့နှစ်ခုလုံးကြာတဲ့နေ့ဘယ်ဟာဦးသားပေးကြိုင်မယ်မလဲဆိုရတာလေးကိုပြောတော့ပါတရားရင်ဘယ်ဘက်ကဦးသားပေးနှစ်ခုနဲ့နှစ်ခုကြီးပါလေဘယ်ဟာဦးမလဲဆိုတော့တရားပေးလိုက်ပါမယ်ရှင်းပါလားရှင်ရင်းကျင်းရေးအရေးကြီးလားဆိုရင်းကြီးပါလားရှင်ဒါပေမဲ့ရင်းကျင်းရေးမရှိတာဘယ်လောက်ရှိပြီလဲဆိုကျွန်တော်တို့ခုနှစ်ဆယ်နှစ်ရှိပါလား
ဒီကတော့ကျွန်တော်တို့ကစာဝတ်နေပြည်လေပို့ပေါ့နော်ပြည်သူလူထုရဲ့စာဝတ်နေပြည်လေရေးကိုအဓိကထားပြီးတော့ဆောင်ရွက်မဲ့ပါတီဖြစ်ပါတယ်ဒါပေမဲ့တော့စီးပွားရေးစာဝတ်နေရေးပေါ့နော်လောက်ပဲဆိုပေမဲ့လည်းငြိမ်းချမ်းရေးကိုလည်းကျွန်တော်တို့ပြစ်မထားပါဘူးရှင်အဲ့ဒါကြောင့်မို့ကျွန်တော်တို့စီမှာမဟာမိတ်ဘဝရတွေကျွန်တော်တို့ရှိပါတယ်ဥပမာမဟာမိတ်ဘဝရလို့ပြောလို့ရှိရင်ကျွန်တော်တို့လွ
ဒီကုတ္တုံနေရာရောဒီကုတ္တုံနေရာရောတိုင်းဒေသကြီးလွတ်တော်နေရာဒီမှာလဲကျမတို့ဝင်ရောက်ရှင်ပြန်ပြီးတော့အစီအစဉ်ရှိပါတယ်အဲဒါပေမဲ့ကျင်းနေလေးလို့ပြောလို့ရှိရင်တော့ကျမတို့ကကျင်းနေဒီမှာတက်ဆိုင်ရာတိုင်းရင်းသားတွေကနေပြီးတော့မှာဒီနေလွတ်တော်တွေရောက်သွားပြီးတော့မှာတိုင်းရင်းသားတွေကသူအစိုးရဖွဲ့နိုင်တာပေါ့နော်တိုင်းရင်းသားပါတီတွေကနေကျင်းနေအစိုးရဖွဲ့နိုင်တာမျိုးကျမတို့ကဦးစားပေ
ဒီနယ်လွတ်တော်တို့ပြောလို့ရှိရင်တော့ကျမတို့တက်ဆိုင်ရတိုင်းရင်းသားပါတီတွေရဲ့နဲ့ညှိနှိုင်းပြီးတော့မှကျမတို့ဆောင်ရွက်မှာဖြစ်ပါတယ်ရှင့်အဲ့ဒါလေးကကျမတို့မူဝါဒပါအဲ့ဒါပါဘာအတွက်ဒီမူဝါဒကိုချတာလဲဆိုလို့ရှိရင်ကျမတို့တရား 다음에စီးပွားရေးလို့ပြောလို့ရှိရင်တော့ကျမတို့မြန်မာတိုင်းနိုင်ငံလုံးမှာမြန်မာတိုင်းနိုင်ငံလုံးတိုင်းဒေသကြီးရောက်ပြီနေရောခွင့်ပြုထုတ်တဲ့ဘူးသူကောင်ကျမတို့လုပ်ရမယ်။နောက်စာဝတ်နေရေးကိုအဓိကဖြည့်ရှင်းရမယ်။အဲကျမတို့ကပထမတော့စီးပွားရေးလို့ပြောလို့ရှိရင်စီးပွားရေးလို့ပြောရင်တခါလေကြာရင်ပင်စင်စားအငယ်ကြီးတယောက်ကစီးပွားရေးဆိုတော့သူနဲ့မဆိုင်ဘူးလို့ပဲ။အဲ့လိုဖြစ်နေမှာဆိုတော့က
여자 하는 말이에요. 재수 많이 됩니다.